อารมณ์ไม่เมงลามาชินจมารอสุไลวินဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးထဲမှာလစ်တက်အကြောင်းเนาะအသေးစိတ်ကိုရှင်းပြပေးมาဖြစ်ပါတယ်ရှင်จมาဒီစီးပွားရေးကိုစတင်မလောက်ကန်ခင်အချိန်ကထိုင်းနိုင်ငံမှာနေစာအလုပ်လာလောက်ခဲ့တဲ့တာမန်အမျိုးသမီးတယောက်ဖြစ်ပါတယ်အဲ့ဒီတာမန်အမျိုးသမီးတယောက်ကနေပြီးတော့မှကိုရရှိတဲ့ဝင်ငွေကိုကျေနပ်အားရမှုမရှိတဲ့အတွက် success more စီးပွားရေးမှာเนาะကျမရဲ့ app line ကိုစမ်းမင်းမိတ်ဆက်ပေးလို့ဝင်ရောက်ပြီးတော့မှကိုတိုင်ကိုကြယုံအထိသွားရောက်လေးလာခဲ့တာဖြစ်ပါတယ်အဲ့လိုလေးလာခဲ့လိုက်တဲ့အချိန်မှာဒီနေ့အရန်ထဲမှာစိတ်လှုပ်ရှားရင်ခုန်စရာကောင်းတဲ့ success more company ကြီးရဲ့ခန်းညာထေဝါလှပမှုเนาะတီတန့်ခိုင်မာတဲ့ရေရှည်ပလန်တွေကိုချမှတ်ထားတဲ့ကုမ္ပဏီပိုင်ရှင်တွေရဲ့စိတ်နေစိတ်သဘောထားတွေကိုတီခွင်ရခဲ့လို့ဆုံးဖြတ်ချက်ချပြီးတော့မှဝင်ရောက်လုပ်ကင်ခဲ့တာဆိုရင်၄နှစ်တာအချိန်ကြာခဲ့ပါပြီရှင်၄နှစ်တာအချိန်ကာလအတွင်းထဲမှာကျမ success more စီးပွားရေး blue diamond ဆိုတဲ့ရာထူးရရှိထားပြီးတော့မှတလားဝင်ငွေချစ်သိမ့်ဘတ်နဲ့စုစုပေါင်း16တန်းဘတ်အထိရရှိနေခဲ့တာဖြစ်ပါတယ်ရှင်ဒီလိုမျိုးကောင်းမွန်တဲ့အခွင့်အလမ်းကိုကျမကပြန်ပြီးတော့မှမျှဝေပေးချင်ပါတယ်ဒါကြောင့်မလို့ကုမ္ပဏီကထုတ်လုပ်ထားတဲ့ iShare ထဲမှာပါရှိတဲ့ကုမ္ပဏီအကြောင်းเนาะဗီဒီယိုဖိုင်လေးကိုကျမဒီနေ့တင်ဆက်ပြီးတော့မှပြောပြပေးမှာဖြစ်ပါတယ်ရှင်ကျမတို့ဒီနေ့ listed ဆိုတဲ့အခမ်းအနားကိုဝင်ရောက်ပြီးလေ့လာပြီးဆိုတာနဲ့ကျမတို့ရဲ့ကုမ္ပဏီကြီးเนาะထေဝါခန်းညားတဲ့ပုံတွေကိုလည်းတွေ့ခွင့်ရရှိမှာဖြစ်ပါတယ်။အဲ့ဒီလိုမှလူများစုဟာဘယ်လိုလူမျိုးတွေဝင်ရောက်လုပ်ကင်နေသလဲဆိုတော့နေစာအလုပ်လုပ်တဲ့သူတွေ၊ကိုယ်ပိုင်စီးပွားရေးလုပ်တဲ့သူတွေ၊လုပ်ငန်းပိုင်ရှင်တွေနော်ဘယ်လိုလူမျိုးပဲမဆိုကြားမမရွေး18နှစ်ပြည့်ပြီးတဲ့သူတိုင်းဝင်ရောက်လုပ်ကင်ပြီးအောင်မြင်နေတာကိုမိတ်ဆွေတို့မြင်တွေ့ကြရမှာဖြစ်ပါတယ်ရှင်။အဲ့တော့သူတို့တွေလုံနိုင်တယ်ဆိုလို့ရှိရင်လည်းဒီဗီဒီယိုဖိုင်ကြည့်ရှုနေတဲ့သူတွေအားလုံး yes I can အားလုံးကိုယ်လည်းလုံနိုင်တယ်ဆိုတော့စိတ်တက်ခွန်အားတွေအပြည့်အဝရရှိသွားမယ်လို့ကျမယုံကြည်ပါတယ်ရှင်အဲကျမတို့ဒီလိုစီးပွားရေးတွေကိုလောက်ကင်တော့မယ်ဆိုရင်ပထမဦးဆုံးကျမတို့လေ့လာရမှာကဒီနေ့ခေတ်ကာလနဲ့ညီတဲ့စီးပွားရေးဘလို့စီးပွားရေးမျိုးတွေရှိတယ်လဲဆိုတာကိုလေ့လာရမှာဖြစ်ပါတယ်ချင်းဒီနေ့ခေတ်ကာလမှာဆိုလို့ရှိရင်အောင်မြင်နေတဲ့စီးပွားရေးပေါ့နော်အဲ့ဒီအောင်မြင်နေတဲ့စီးပွားရေးတွေကဒီနေ့ Facebook တို့လို Google တို့လို Get တို့လို့เนาะအောင်မြင်နေတဲ့စီးပွားရေးတွေကိုကျမတို့လေ့လာကြည့်ကြရအောင် Facebook တီထောင်တဲ့သူတွေ Get တီထောင်တဲ့သူတွေ Google တီထောင်တဲ့သူတွေဟာသူတို့ကလူအများအကျိုးပြုနိုင်တဲ့အလုပ်တစ်ခုကိုရွေးချယ်ပြီးတော့မှသူတို့ကတီထောင်လာတာဖြစ်တယ်သူတို့ကိုဂျိုးအတွက်တခုလည်းမဟုတ်ဘူးရှင် Facebook သုံးတဲ့သူတွေအကျိုးရရှိစေဖို့ Get နော်သုံးဆွဲတဲ့သူတွေအကျိုးရရှိစေဖို့ Google ထဲမှာအချက်အလက်တွေချဖွေတဲ့သူတွေအကျိုးရရှိစေဖို့အတွက်ရည်ရွယ်ထားတာဖြစ်လို့ဒီနေ့ရေရှည်အောင်မြင်မှုကိုသူတို့ကရရှိနေတာဖြစ်ပါတယ်အခုလိုခိုးဝေးကာလမှာလည်းပဲသူတို့ရဲ့စီးပွားရေးဟာလုံးဝမထိခိုက်ပါဘူးအဲ့တော့မိတ်ဆွေတို့ကစီးပွားရေးတစ်ခုလုပ်မယ်ဆိုလို့ချင်းအဓိကမိန်းဟာလူအများကိုအကျိုးပြုနိုင်တဲ့စီးပွားရေးတစ်ခုကိုရွေးချယ်ဖို့လိုအပ်ပါတယ်ရှင်။ဟုတ်ကဲ့လူအများကိုအကျိုးပြုတဲ့စီးပွားရေးတွေနော်ဤပညာတွေတီထွင်မှုတွေစမ်းသစ်မှုတွေရှိလာတာနဲ့အမျှဒီနေ့မိတ်ဆွေတို့ရဲ့ဝင်ငွေကိုလည်းပဲအဲ့ဒီလိုစမ်းသစ်တီထွင်မှုတွေနဲ့အတူတည်ဆောက်တတ်ဖို့အရေးကြီးပါတယ်ရှင်ဝင်ငွေတလန်းနေနေတော့ဘလို့နီးနေမှအဆင်မပြေနိုင်ဘူးเนาะအဲ့တော့ကျမတို့ဒီနေ့ network marketing စီးပွားရေးကိုလေ့လာကြည့်ရအောင်ရှင် network marketing စီးပွားရေးကဘလို့လူမျိုးတွေလုံတင်တာလဲเนาะဆိုတော့ကိုချပြပေးထားတဲ့ Robert Kiyosaki နဲ့ Donald Trump เนาะသူတို့ချပြပေးထားတဲ့ဘဝနှမျိုးရှိပါတယ်ရှင်အဲ့ဒီဘဝကကြတော့မိတ်ဆွေတို့9နှစ်အရွယ်ကနေပြီးတော့မှကြောင်းတက်တဲ့အနှစ်20အထိနော်အနှစ်20ရောက်ပြီဆိုလို့ရှင်40အနှစ်40လောက်အထိကိုလုပ်ငန်းတွေဝင်ကြတယ်လုပ်ငန်းခွင်တွေဝင်ကြတယ်အစိုးရဝန်ထမ်းတခုခုပေါ့နော်လုပ်ကြတယ်ချင်းအဲ့လိုမျိုးလုပ်ပြီးပြီဆိုတာနဲ့ကျမတို့ရဲ့အသက်တရာဘယ်လောက်ထိရှိသွားမလဲအသက်60အထိရှိသွားမယ်အသက်60ရှိသွားပြီဆိုရင်တော့ပင်စင်စားကွင်းရပြီပေါ့ရှင်ငြိမ်ငြိမ်ချမ်းချမ်းမိသားစုနဲ့နေကွင်းရပြီပေါ့ဒါကတော့အရင်ဘဝတွေတုန်းကလဲပတ်လာတဲ့နော်ဘဝဖြတ်တန်းမှုစောက်ဝိုင်းပုံတံဖြစ်ပါတယ်ဒီနေ့ခေတ်ကာလမှာဆိုလို့ရှင်ခေတ်ဤပညာတွေပြောင်းလဲလာတာနဲ့အမျှလူနေမှုဘဝပုံစံတွေလည်းပဲပြောင်းလဲလာတာကိုတွေ့ရပါလိမ့်မယ်เนาะအခုဒီ network marketing လောက်ကင်တဲ့သူတွေအရဆိုလို့ရှင်เนาะ
ูมยาลูเบงานนี่การเนี่ยเดี๋ยวนี่น่ะเสียที่เป็นยาเต็มจามเองถ้าพี่แม่โจโจซาซาลีเนี่ยงานนี่ด้วยลูกไก่แม่โซโลชินไม่สวยแต่น่ะสังงานนี่ด้วยมานี่เลเซที่เป็นเส้นสังเวียนยาชีมาพิบาร์เลยอะเราดินบวานนักคู่กูไม่สวยยุ้ยเชยแม่โซโลชินเบบวานกูยุ้ยเชยเจเลชินจะมาเราหน้าบ้านนี่บวานกูยุ้ยเชยจะมาเลยตัดตัดลงสีไว้นอโลกไก่เนี่ยอะโลกโลกเตเนี่ยมาปะเนาะตะตะลงไม่เลิกชินมาบุบว่ามาปุ๊บเป็ดอะโลกโลกพี่တော့ခါကြတော့มามิตาซูเนี่ยအချိန်နေဝင်ငွေတွေจ้ํามาเยစသဖြင့်ဓာတ်တွေကိုပိုင်ဆိုင်ကွင်းရတယ်ငိမ့်ငိမ့်ချမ်းချမ်းနေကွင်းရတယ်ဘဝလေးကိုကျမရွေးချယ်ခြင်းပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့အဲ့လိုမျိုးရွေးချယ်နိုင်ဖို့အတွက်ကျမတို့ရဲ့ဝင်ငွေတွေကိုလည်းပဲရွေးချယ်တတ်ဖို့လိုအပ်ပါတယ်ရောဘတ်ကီရိုစာကီရေးသားထားတဲ့စာအုပ်ထဲမှာပြဋ္ဌာန်းထားတာကစင်ရဲဖေဖေချမ်းသာဖေဖေเนาะစင်ရဲတဲ့အဖေကသားသမီးကိုတင်ပြတဲ့နီးချမ်းသာတဲ့အဖေကသားသမီးကိုတင်ပြတဲ့နီးဆိုပြီးတော့မှသူပြောထားတဲ့အထဲမှာဆိုရင်ဝင်ငွေဟာဆိုနှစ်မျိုးနှစ်စားပဲရှိတယ်အဲ့ဒါပါလေ active income ဝင်ငွေနဲ့ passive income ဝင်ငွေဖြစ်ပါတယ်ရှင် active income ဝင်ငွေကိုဘယ်လိုလူမျိုးတွေပိုင်ဆိုင်ကြသလဲဆိုတော့နေစာလခစာအလုံးလုံးတဲ့သူတွေနော်ဝန်ထမ်းတွေနော်ပြီးလို့ရှင်တနေ့တာတနေ့ရုံးကန်စားဖွေစားတောင်းရတဲ့သူတွေပေါ့ရှင်သူတို့ကဆိုလို့ရှင်တထေးတွေကပတ်စံပေးမှနော်ဝင်ငွေတွေကိုရရှိတယ်ကိုယ့်ရဲ့ခွန်အားနဲ့ဝင်ငွေကိုဖန်တီးယူရတာဖြစ်တယ်ခွန်အားမရှိတော့တဲ့အချိန်ကျန်းမာရေးမကောင်းတော့တဲ့အချိန်အဲ့လိုချိန်ဒီမှာဆိုလို့ချင်းကိုယ့်ရဲ့ဝင်ငွေတွေကရပ်တန့်သွားတာဖြစ်တယ်ရှင်အဲ့ဒါကို active income ဝင်ငွေလို့ခေါ်တယ်အဲ့လို active income ဝင်ငွေရရှိတဲ့နောက်ထပ်တအုပ်စုလည်းရှိပါသေးတယ်သူကကြတော့စီးပွားရေးအသေးစားလုပ်ကင်တဲ့သူတွေချင်းသူတို့ကလည်းပဲကိုယ်ပိုင်စီးပွားရေးလုပ်တယ်ကိုယ်ပိုင်ဈေးဆိုင်ထိုင်နေဆိုပေမဲ့လို့မိုးလင်းကမိုးချုပ်အချိန်တွေကိုရောင်းရတဲ့သူပဲဖြစ်ပါတယ်ကိုယ့်ရဲ့အချိန်တွေနဲ့လုပ်ကင်ပြီးတော့စားမရေးမကောင်းလို့เนาะ covid ကာလလို့အခုလိုမျိုးဖြစ်တဲ့အခါဆိုလို့ရှင်เนาะစိုင်းနေပိတ်ထားလိုက်ပြီဆိုရင်ဝင်ငွေကလည်းပဲကိုတခါတည်းရပ်တန့်သွားတာဖြစ်တယ်အဲကြောင့်မလို့သူတို့ဟာ active income ဝင်ငွေပိုင်ဆိုင်တဲ့သူတွေလို့ဆိုလို့ရပါတယ်ရှင်ဒီနေ့နားထောင်နေတဲ့မိတ်ဆွေတို့ကဘယ်လိုဝင်ငွေမျိုးကိုပိုင်ဆိုင်ထားကြသလဲရှင်ဟုတ်ပါပြီကျွန်မတို့ကဒီနေ့ passive income ဝင်ငွေကိုပြောပြပေးမှာဖြစ်ပါတယ် passive income ဝင်ငွေကအရင်စိတ်ဝင်စားဖို့ကောင်းပါတယ် passive income ဝင်ငွေကိုပိုင်ဆိုင်တဲ့သူတွေရာဆိုလို့ရှင်လုပ်ငန်းကြီးကြီးလုပ်ကင်တဲ့သူတွေเนาะကွန်ဒိုတိုက်ခန်းပိုင်းတီထောင်တဲ့သူတွေเนาะပြီးလို့ရှင်ဒီနေ့ဒီချက်တို့ want to call တို့เนาะထိုမို့တို့เนาะ line တွေတီထောင်ထားတဲ့တထေးကြီးတွေပေါ့ရှင် idea ကောင်းတဲ့သူတွေပေါ့သူတို့တွေอ่ะဆိုလို့ရှင်နှင်းအနှဲငယ်လေးပဲတီထွင်မှုတွေလောက်ကိုင်းနေလောက်ပြီးတော့ခါကြတော့မှတသက်လုံးသူတို့ကဝင်ငွေရရှိစေတာဖြစ်တယ်မိတ်ဆွေရ hello လို့ခေါ်လိုက်ရင်ပတ်စံကုန်တယ်သူက hello ဆိုပတ်စံရတယ်ပေါ့ရှင်မိတ်ဆွေရကိုဗစ်ကာလမှာအလုံးမရှိလို့အခန်းထဲမှာနေတယ်သူတို့ကကြတော့အခန်းကားတွေပတ်စံရတယ်ပေါ့ရှင်ဒီလိုပုံစံမျိုးလေးเนาะနောက်ထပ်တအောင်စုကဘလိုလူမျိုးတွေလဲဆိုလို့ရှင်စီးပွားရေးလောက်ကိုင်းနေအကြီးစားတွေပတ်စံကိုပတ်စံပြန်ခိုင်းတဲ့သူတွေပေါ့ရင်းနှီးမြှုပ်နှံတဲ့အတိုင်းတွေပေါ့အခုဆိုရင် stock share ဈေးကွက်တွေထဲမှာเนาะပတ်စံနေနဲ့ရင်းနှီးမြှုပ်နှံပြီးတော့ခါကြတော့မှဈေးကွက်ကစားတဲ့သူတွေဒါတွေဟာသူတို့ဟာပတ်စံကပတ်စံကိုပြန်ခိုင်းတာဖြစ်တဲ့အတွက်သူတို့မှာ passive income ရရှိနေပြီးသားဖြစ်တယ်အိမ်မှာနေရင်လည်းပတ်စံတွေကပို့ပြီးတော့မှရရှိလာတာဖြစ်တယ်အဲ့တော့မိတ်ဆွေတို့ကဒီလို passive income မပိုင်ဆိုင်ခြင်းဦးလားရှင်ကျမကတော့အရန်ထဲမှာစိတ်ဝင်စားတယ် passive income ကိုပိုင်ဆိုင်ခြင်းနဲ့ဒါပေမဲ့လည်းကျမမှာအိန္ဒိယကောင်းကောင်းမရှိဘူးပတ်စံရင်းနှီးအများကြီးမရှိတဲ့အတွက်ကျမတို့ရွေးချယ်လို့ရတဲ့passive income စီးပွားရေးတစ်ခုအရန်စိတ်လှုပ်ရှားစရာကောင်းတဲ့တစ်ခါမှမသိဘူးတဲ့เนาะအရာလေးကိုကျမလာပြီးတော့မှ share ဒီမျှဝေပေးမှာဖြစ်ပါတယ်ကျမပထမဦးဆုံးနားထောင်လိုက်တဲ့အချိန်မှာဟူးအဲ့လိုမျိုးတောင်ရတာပေါ့လေဆိုပြီးတော့မှကျမအရန်သဘောကျခဲ့တဲ့အရာလေးဖြစ်တယ်အဲ့ဒါပါလဲဆိုတော့ဒီနေ့မိတ်ဆွေတို့เนาะသွားတိုက်ခေါင်းချော်မျက်နှာတစ်တယ်ဟုတ်တယ်မလားချင်းဘယ်မှာဝယ်ကြလဲကိုနဲ့နီးဆက်ရဈေးဆိုင်နေမှာဝယ်ကြတယ်ဟုတ်တယ်နော်အဲ့ဒီပစ္စည်းတွေဘယ်သူထုံးလောက်တာလဲမိတ်ဆွေတို့သိလားမသိဘူးအဲ့ဒီပစ္စည်းရဲ့အရေးသွေးဘယ်လောက်ရှိတာလဲကိုသုံးကြည့်မှကိုသိမယ်နော်အဲ့တော့ပေးလိုက်ရတဲ့ငွေနဲ့တန်တယ်မတန်ဘူးဆိုတာလဲပဲမိတ်ဆွေတို့သုံးဆွဲတဲ့ပစ္စည်းဒီပေါ်မှာမူတည်တယ်ချင်းတေချာတာတစ်ခုကအဲ့ဒီပစ္စည်းဝယ်လိုက်တိုင်းဝယ်လိုက်တိုင်းမိတ်ဆွေတို့အိတ်ထဲကပတ်စံနေကုန်နေတာပဲဟုတ်တယ်မဟုတ်လားချင်းပိုက်စံပြန်ရတယ်ဆိုတာတစ်ခါမှမကြဘူးကျမလည်းပဲမကြဘူးနော်ဒီနေ့
ม่สวยรู้เอริปัสสันกงยาเนี่ยในท่าทุกมาบลูเส้นนี่มากงยาตัวเล็กสุดเราจะมาชอบยาเป็นมาพี่ป่าเลยอุบมาไม่สวยงาตัวใต้สีดับบุกแต่ยาแบบเบบี้เวทต้องเนื้อสบายจูท้องลูกดูกาเจเนี่ยอันยาบางมีรู้งาเส้นเนี่ยยาวไม่ใช่แต่ไม่ตู่ท่องลูกทาร์เรตท่องกงเบียสิมยาวๆสัวกูลู่อันยาจีตีอังเปียงเล่ยมยาวเว็บกาจาโรจอนยาเมน่าเมนมีเดียวง่ายเลยง่ายเลยค่ะมาตู่อ่ะเป็นยาวๆต้องยาเลยถ้าจำลู่ตู่ยาวไม่เบียสิง่ายเลยฮะง่ายเลยเนี่ยยาวลู่ไม่ยาวเบนเนี่ยคนเซียกันน้องสุบยมามีเต็นตัวละพี่ป่าเลยเอริลูมิโอจอนยาเมน่าเมนมีเดียวจอนยาบีบีสุยงก็ตู่เบียสิโกตู่ยาวกันตีตัวบีถ้าเป็นลาวเวจาลู่ยาดีละไม่ยาเดบุเล็กกาดมาเรโกตัวใช้เสยาดีบาร์เองเล็กกาดมาเรกาเลเบเอริคามาตุลุงกาอันนี้จริงเว้ยโลจิโลเล่าตามพี่เต๋อด้วยตุลุงกูเตสเสยาไก่น้องเปียบยันดีเลยเช่นอ่ะรอข้อสอสอรงว่าคนเส้นเนี่ยยาวไม่พิสิฮะอันลูลูชิสเสพี่ตัวเลยอ๋อเล็กกาดมาเรเล็กเทียวบีสุราเนี่ยเล็กกาดมาเรอ่ะเบวบูเลยเลลลี่ใส่ตีดีกูไล่บูเลยเช่นจะมาดูโลซาตเอาแต่ดูเรื่องสวยเรื่องดูเรื่องนิสัยยาเสียใจเนี่ยมาลุยกูโลเนาะเวียยูลุยกูโบด้วยบอกเช่นเอ้ยไอ้นี่มาเล่นลีลายาวซาเรื่องดูเรื่องเลยเว้ยนั่นเสียยาไก่น้องเราตัวก้าเมียจริงเวียยูบาร์เลยอ่ะเนาะจะมาดูเป็นยังมาง่าเสียเนี่ยยาวเนี่ยพี่สิฮะจะมาดูเล่นเทวยาวสีลายเนี่ยแต่ยาสูบยงมาพี่ตัวเลยเอ็ดีโลแต่ยาพี่ตัวเลยค่ะไม่สวยรู้จะมาดูก้าจีจีนั่นน่ะจีเวียอยู่ต้องสวยนี่แกจ้าหน้าไปมาหูละเช่นแต่ข้ามาเลยเปลี่ยนไปแล้วมาโซนก็ไม่เจ็บผู้บุดีพี่สิเดียวฮะจ้องยาข้าเรงารู้สิยาเปียร์อะไรบ้างล่ะและก้าข้าเรและลีข้าเรงารู้สิยาเปียร์อะไรบ้างล่ะสูบีเลยแต่ข้ามาไม่ดูอีกแก่เจ้าเขาเดนอ่ะเอ้ยเราดีเนสซัสซัสมอสีบอยมาซัสซัสมอคอมมินีมาเวียงลูกไก่เนี่ยตุเรียสโลเช่นดีเลยทักกงพี่สิเดียวคอมมินีไปเชงอ่ะเย่ตัวกองกองทักลูกไปท่าเลยโทนี่ตัวจ้าเว้ยนอนเลี้ยเสียยาไก่น้องเนี่ยตัวอ่ะยืดตัวกองกองบูบงจันตะไซกานาเลี้ยดิลาลาปะปะตีตีตะตะน้อแบล็งกองกองพี่สีดีนี่เนี่ยทั่วโลกไปทำปีรอไม่สวยอ่ะบาลูยามเลยสูรุ่งเช่นเอ็ดทั่วโลกทาร์เรพี่สีดีโก้ได้ต้องสวยยามเช่นโก้ได้ต้องสวยลูกใจเนี่ยตะเด็บพี่สีกูกูปังเวียนจริงกูเปลี่ยนเลยไม่เอาไปยามเเอริลูเปียงเลยมีวิจารณ์เป็นอย่างเนี่ยกรมนี้ก็ไม่สวยกูชอบเสียยาไก่น้องอาจูขันสากุนไปทำอะไรเช่นว้าวจะมาไหนเนี่ยปัทมาอุจงน้าทำจีเลยเด็กใช่ไหมไอ้ยังกูใส่ลูกชายยังคงเกี่ยวอะไรป้าจังเลยจะมาดูเรื่องบุษย์บังเสบวันเล่เทกเลยก็พี่สี่เรื่องต้องสวยยังเนี่ยเป็นสันเปียยาเลยตุ้มยาเราเปียงปีจารณ์เป็นยังเป็นสันยาเลยลูกแต่ข้ามาไม่ชี้เกี่ยวน้องจะมาสวยไอ้ยังเนี่ยมาใส่ตัวน้าก้าวเนี่ยดูลูกเบี้ยวลูกยามเองจะมาใจเด็ดพี่สี่เรื่องไม่แก่กองกองเลยต้องสวยบีบีสวยจะมาเย็ดตั้งเงี้ยเจนิวต้องจีบาลาที่พี่สี่เรื่องก้าวเนี่ยลูกเบี้ยวแต่เด็ดตุ้ดยาวพี่เด็ดด้วยที่สีวายฮะจะมาเนี่ยรอยันไล่ไปแต่รูปย่อรูปยาเลยเช่นที่ยังไม่สวยรูปเลยเว้ยดีลมโยตุ้มยาละค่ะกูต้องเนี่ยพี่สีเดียวพี่ยังเลยไม่เอาไว้ละใจเนี่ยแต่เดี๋ยวสวยเนาะซัสซัสมอสีวายมาวันยังลูกไก่รูปยาบาบีเช่นซัสซัสมอสีวายมาเอาเมียเนี่ยตุ้มยาบลูลูมโยรีเลยสวยทั้งกองพี่สีเดียวกูแรงกูจะเวียอยู่ต้องสวยยังเนี่ยซัสซัสมอกันทั้งกองพี่สีเดียวแต่ยายาไก่น้องพี่ต้องสวยเลยตุ้มได้สีบวายธรรมะบวกูเปียงเลยปีโดมาสีบวายธรรมะเดียวพิคุณยาชีเกล้าพิบาร์เลยซัสซัสมอคอมนีมาสโลชินโมลิงาโมโชทกงพิซีดีมียวมียวสวาทาชีทาราพิเตตด้วยไม่สวยสีบวายเลวยาละเช่นเลยกูสีบาร์เลยเช่นซัสซัสมอทกงคอมนีมาคอมมานีโกตีทาวเนี่ยตัวบดูเลยตีโบยันเนี่ยมาเยจีบาร์เลยจมารู้ซัสซัสมอคอมมานีโกยุ้ยเชียร์เนี่ยจ้าวเนี่ยเช็ดตรงเจจีบาร์เลยนับติดเชียร์ก็คอมมานีไปเช่นเว็บที่ป่าเลยเช่นคอมมานีไปเช่นเนี่ยสิ่งนี้สิ่งบอทาวเลยเว้ตียาบอลูเอป่าเลยตัวบางยี่เวจเนี่ยคอมมานีโกตีทาวท่าเลยนี่เนี่ยเงี้ยเนี่ยตีทาวไปแล้วเพี้ยนไปหมดละไอ้ลมโยส่วนเนาะจมารู้บล็อกเบจจูซาจูซาจมารู้ยี่ชีเอาเมียมู่ยาชีมาเข้าบ่าวอ่ะเนาะที่มาจีจ่ายอ่ะคอมมานีไปเช่นดอกเตอร์สิทวีคริสชาวนาลูขอบ่าเลยตัวก็ซีเลียซีอยู่มานานนักเลยจังอธุกุกุตาไปเลยเสียวันจีเดียวพี่ป่าเลยตัวเย่เยี่ยเชิงอาจารอเนาะว่ามาร์เก็ตติ้งสีวายกูเนาะ
อันนี้น่ะเสียจ้ะลงยักลงกันเกเรดูเดียวพี่ป่าเลยใช่ตู้ยังเอาเมียมัวส่วนกองมันนี่ต้องลงมาตลาดกูนัดตั้งคนนัดติงบัตรที่ยาชีเอาเมียเกเรดูเดียวพี่ป่าเลยเอริโลกองมันนี่มาเอาเมียเกเรดูพี่เจ้าด้วยทีนี้ตู้กูได้กูไปตีทองเนี่ยสักสักสมองกองมันนี่กูเลยไปเอาเมียเอาตีทองทางเกเรดูกูส่วนเซนเนตตี้ชีเกบาบิใช่กองมันนี่ไปเช่าเซนเนตเซนบอท่ายันเนมากองมันเนี่ยเนาะบอท่าပြေးသွားတဲ့သူတယောက်ဖြစ်ပါတယ်တနစ်ကိုနှစ်ကြိမ်ဆေးကူတာလှူဒန်းပါတယ်မြို့နယ်အသီးသီးမှာလိုက်ပြီးတော့နေပူမချောင်မိုးရွာမချောင်ဆေးကူတာလှူဒန်းတဲ့ပရာဟိတာစိတ်ကလေးရှိလို့ကျမတို့ကဒီလိုအရန်တော်ပြီးတော့မှသဘောကောင်းတဲ့စိတ်ထားကောင်းဝင်တဲ့ကုမ္ပဏီပိုင်ရှင်နဲ့လက်တွဲပြီးစီးပွားရေးလုပ်ကံရတာအရန်နဲ့မကိုပီတိဖြစ်ဂုဏ်ယူရပါတယ်ရှင်နောက်ထပ်တယောက်ကကြတော့ကုမ္ပဏီပိုင်ရှင်တဦးရှိပါသေးတယ်သူကကြတော့ CEO Mr.No pocket nitilo widget ဖြစ်ပါတယ်ရှင်။သူကကြတော့ CEO တယောက်ဖြစ်တဲ့အတွက်အရင်တုန်းကကုမ္ပဏီဆက်ဆက်စမောကုမ္ပဏီမတီထောင်ခင်ကဆိုရင်เนาะ A1 ဆိုတဲ့ကုမ္ပဏီမှာ level 1 အဖြစ်နဲ့ရောင်းအားအမြင့်ဆုံးဖြစ်အောင်ဥဆောင်ပြီးတော့မှလောက်ကင်နိုင်ခဲ့တဲ့သူတယောက်ဖြစ်ပါတယ်။အဲ့ဒီလို A1 ကုမ္ပဏီမှာရောင်းအားအမြင့်ဆုံးလောက်ကင်နိုင်ခဲ့တဲ့သူဖြစ်လို့ချန်ပီယံဆုကို2နှစ်ဆက်တိုက်ရရှိခဲ့တဲ့သူတယောက်လည်းဖြစ်ပါတယ်။အဲ့တော့ဒီနေ့ Success Small Company ကိုတည်ထောင်တဲ့အခါမှာတခြားနှမွက်တွေနဲ့မတူဘဲနဲ့ကုမ္ပဏီပိုင်ရှင်ဝင်ရောက်လောက်ကင်တဲ့သူတွေအားလုံးကိုအရေးရှင်းနေမြင့်တင်ပေးနိုင်တဲ့အရေးအသွေးသူ့မှာအပြေအဝရှိနေတာကိုမြင်ရတွေ့ရမှာဖြစ်ပါတယ်။ကုမ္ပဏီပိုင်ရှင်နှစ်ဦးစလုံးဟာတယောက်တစ်မျိုးစီတော်ပြီးတယောက်တစ်မျိုးစီကျွမ်းကျင်တာဖြစ်တဲ့အတွက်ပြီးပြည့်စုံတဲ့ကုမ္ပဏီတစ်ခုလို့တောင်ပြောလို့ရပါတယ်ရှင်။ဒီအချက်တွေကြောင့်ကျမတို့ရွေးချယ်ခဲ့ရခြင်းဖြစ်ပါတယ်ရှင်။နောက်ထပ်နံပါတ်1အချက်ကိုကျမတို့ရွေးချယ်ရတဲ့အကြောင်းအရာကြတော့စီးပွားရေးလောက်ကိုင်းတဲ့နေရာမှာနေရာတစ်ခုတည်းမဟုတ်ဘဲနဲ့နိုင်ငံအသီးသီးကိုထိုးပေါက်ထားတာဖြစ်လို့ပါရှင်။လလောဆယ်ဆယ်မှာဆိုလို့ရှင်เนาะခုနှစ်နိုင်ငံအထိသွားထားပါတယ်ခုနှစ်နိုင်ငံကဘယ်လိုနိုင်ငံတွေလဲဆိုရင်ထိုင်းမြန်မာကမ္ဘောဒီးယားလာအိုဗီယက်နမ်မလေးရှားစင်ကာပူနိုင်ငံတွေပဲဖြစ်ပါတယ်ရှင်ရုံးခွဲပေါင်းဆိုလို့ရှင်35ရောင်းအထိဖွင့်လှစ်ထားနိုင်ခဲ့ပါပြီနောက်ထပ်လည်းပဲအိန္ဒိယတို့လိုဖိလစ်ပိုင်တို့လိုနိုင်ငံတွေမှာဖွင့်လှစ်ဖို့အတွက်ပလန်တွေအများကြီးချိတ်ဆွဲထားပြီးသားလည်းရှိပါတယ်ရှင်ဒါကြောင့်မလို့တိုးတက်အောင်မြင်နေတဲ့ကုမ္ပဏီတွေမှာမိတ်ဆွေတို့ကဝင်ရောက်လောက်ကိုင်းသားလင်းမိတ်ဆွေတို့လည်းပဲအောင်မြင်ပြီးတော့မှရေရှည်နော်စီးပွားရေးအခွင့်အလမ်းတွေကိုပြန်လည်မျှဝေနိုင်မယ်လို့ယုံကြည်ပါတယ်ရှင်ပြီးပြီနောက်ထပ်ဆိုလို့ရှိရင်ကျမတို့ထုတ်ကုန်ပစ္စည်းတွေเนาะထုတ်ကုန်ပစ္စည်းတွေလည်းမြောက်များစွာရှိတာဖြစ်တဲ့အတွက်ကျမတို့ရွေးချယ်ရခြင်းဖြစ်ပါတယ်ပြီးလို့ရှိရင်ကုမ္ပဏီကဝန်ထမ်းတွေဟာလည်းပဲဒီနေ့နော်အပြည့်အဝထားရှိပေးထားတဲ့ကုမ္ပဏီမှာတင်မဲ့သွားရောက်ပြီးတော့မီတင်အခန်းတွေရှိပါတယ်တင်နန်းတင်ယူရမယ့်အခန်းတွေရှိပါတယ်အဲ့ဒီအခန်းတွေကို free ရေမီအဲအပြည့်အစုံထားရှိပေးထားတာဖြစ်လို့မိတ်ဆွေတို့စီးပွားရေးစတင်လုပ်ကြိုင်တဲ့နေရာမှာအရန်နဲ့မှလွယ်ကူစေတာဖြစ်ပါတယ်ရှင်ကျမကတော့အရန်နဲ့မှစိတ်နှစ်သက်ပါတယ်နောက်ထပ်နံပါတ်3စိတ်နှစ်သက်ရတဲ့အချက်ကကြတော့ကုမ္ပဏီပိုင်ရှင်တွေရဲ့စိတ်နေစိတ်သဘောထားနော်စိတ်နေစိတ်သဘောထားဘလို့ရှိလဲဆိုရင်သူတို့ဟာလူမျိုးဘာသာမခွဲခြားဘူးเนาะပြီးလို့ချင်းလက်ရုံးရည်နှလုံးရည်နဲ့ပြေးွားတယ်အကျင့်စာရိတ်တာကောင်းမွန်တာဖြစ်တဲ့အတွက်ကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထွေးရဆိုလို့ချင်းနှစ်စဉ်နှစ်တိုင်းပတ်ဝန်းကျင်ကိုအထောက်အကူပြုကူညီတဲ့သူတယောက်ဖြစ်နေစုတစိတ်ရရှိထားတဲ့သူတယောက်ဖြစ်ပါတယ်ချင်းအဲ့ဒီလိုပရာဟိတာစိတ်တွေရှိတာဖြစ်လို့ဒီနေ့မိတ်ဆွေတို့တော်တဲ့သူတွေနဲ့အလုံးလုံးရတာကောင်းမွန်ပါလိမ့်မယ်ပြီးရင်စိတ်ထားကောင်းတဲ့သူတွေနဲ့ပါလက်တွဲပြီးပို့လုံးရမယ်ဆိုရင်တော့မိတ်ဆွေတို့ရဲ့အောင်မြင်မှုဟာရေးချေနော်ခိုင်မာနိုင်ပါတယ်ချင်းကုမ္ပဏီပိုင်ရှင်ကဒီနေ့တရားဝင်တည်ထောင်ထားတာဖြစ်တဲ့အတွက် DTFA လို့ခေါ်တဲ့နော်တရားဝင်စစ်ဆေးတဲ့ marketing ကုမ္ပဏီတွေမှာသူကိုယ်တိုင်အဖွဲ့ဝင်တဦးဖြစ်တဲ့အတွက်နှစ်စဉ်နှစ်တိုင်းကုမ္ပဏီဟာတရားဝင်ရောင်းချတဲ့တရားဝင်ငွေပေးတယ်ငွေပေးတဲ့နေရာတွေမှာထုတ်ကုန်ပစ္စည်းပိုင်းဆိုင်ရာမှာအမြဲတမ်းစစ်ဆေးတာတွေရှိပါတယ်အဲ့တော့တရားဝင်ကုမ္ပဏီဖြစ်တဲ့အတွက်မိတ်ဆွေတို့စိုးရိမ်ပူပန်စရာမလိုပါဘူးနိုင်ငံအသီးသီးကိုမျှဝေလို့ရပါတယ်ရှင်ပြီးလို့ရှိရင်ကုမ္ပဏီကမဟာချွန်လို့ခေါ်တဲ့နော်စားသုံးသူတွေအတွက်အကျိုးပြုနေတဲ့ကုမ္ပဏီတစ်ခုအနေနဲ့နာမည်ကိုလည်း
တခုတည်းသောเนาะစုတစိတ်ကိုရရှိထားတာဖြစ်ပါလေရှင်စားသုံးသူတွေအတွက်တကယ်လက်တွေ့အကျိုးရှိတဲ့ကုမ္ပဏီဖြစ်ပြီးတော့မှဘယ်လိုလူမျိုးပဲမဆိုဝင်ရောက်လောက်ကင်နိုင်တဲ့ကုမ္ပဏီတစ်ခုဖြစ်နေသတ်မှတ်ထားတာဖြစ်လို့ဒီနေ့မိတ်ဆွေတို့ကိုလည်းပဲဒီ success mall ဆိုတဲ့ကုမ္ပဏီမှာဝင်ရောက်လောက်ကင်ဖို့ကျွန်မဖိတ်ခေါ်လိုက်ပါတယ်ချင်းကျမလိုမျိုးအခွင့်လန်းနေရရှိစေခြင်းနဲ့ကျမလိုမျိုးပညာမတက်ဘွဲမရပဲနဲ့သူများနိုင်ငံမှာဒီလိုအခွင့်လန်းကောင်းလေးတစ်ခုကိုရရှိထားယုံလေးနဲ့အခုလိုပြီးပြည့်စုံတဲ့ဘဝပြီးပြည့်စုံတဲ့မိသားစုဘဝကိုစောင့်ရှောက်နိုင်တဲ့သူတယောက်ဖြစ်ခွင့်ရရှိခဲ့တာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုဖိုင်ကိုကြည့်ခြင်းအပြင်မိတ်ဆွေတို့ success more company ပေါ်မှာယုံကြည်မှုတွေပိုတိုးလာမယ်လို့ကျမအနေနဲ့ယာကိုင်နှုံးပြအာမခံနိုင်ပါတယ်အဲ့တော့ဒီဗီဒီယိုဖိုင်လေးကိုใจနှင်းတက်တယ်ဆိုလို့ရှင်เนาะ subscribe လေးလုပ်ပေးသွားမယ်ရှင်ပြီးရင် like and share လေးလုပ်ပေးသွားမယ်နောက်ထပ်ပစ္စည်းနဲ့ပတ်သက်တဲ့ထုတ်ကုန်ဗီဒီယိုဖိုင်လေးမှာပြန်လည်ဆုံတွေ့ကြပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်